ခင်ဗျားရဲ့ဖောင်းနေတဲ့နေရာလေးကိုတိုက်ချင်တယ်ငါတို့ကပါနော်哎呦我的妈ဝေးစီမပါလဲအထီးကမကြပါဘူးကိုဘူးတော်对的，改变了。我不懂嘛，违停嘛罢了，别再等了不。我来改变，我来。ကိုအောင်ကြီးရှင့်ရဲ့ရေးစားဟောင်းကဖုံးဆက်ပြောပါလဲဘာမင်းကငါမိမထဲပူလာတယ်ဟုတ်လားဒီမှာငါမိမမိထဲအစာပေါင်းများစွာပူလာတယ် no no အမေမင်းကခွင့်လွတ်နိုင်တယ်ငါမိမငါ့ကိုခွင့်လွတ်ပေးတာ18ပလက်ကြည်တောင်ရှင်းအိုးဘာလို့ပြောတာလဲ99ပလက်ပါဟော99ပလက်ငါပဲသွားငါ့ကိုဘာမှလည်းမပြောဘူးငါနောက်လည်းတစ်ခေါက်မှမလိုက်ဘူးနော်ဩနည်းနည်းချင်းနိုင်ရှင်းရလားဟုတ်ပြီလေခုချက်ချင်းလာခဲ့မယ်စောင့်နေလိုက်ဒါပဲမိမငါနည်းနည်းချင်းနိုင်တွားရှင်းလိုက်မယ် तू ကမင်းထံတာတယ်ကြီးလုံးငါမင်းတာကြောင်တွားပြောလိုက်တော့ပြောဒါမဲ့ကျမကတာတယ်ဆိုတာသေချာပြောခဲ့နော်စိတ်ချငါမိမတာပါတယ်ကွာ哎呦我的妈！ယောက်ျားရှင်ရက်တွေတောက်လာတယ်နော်闹毛瓜，你看嘞。တာပါလို့နော်他们咋个？他们空了嘞。အေးဟာကြီးပြောရမတောက်ဘူးဆိုဆန်နေထမင်းမဟုတ်ဘူးဟောဘာလို့ငိုနေရလဲညီမဘာကူညီပေးရမလဲဟိုအငိုးတန်းတဲ့ကလေးကနိုးဆိုရတယ်ဆိုလို့ခုဒီဆရာလို့ခေါ်လို့မလားထားရဲ့ဒါဖြင့်ဘလူကမှလည်းဩကိုလားမောင်လားကိုလားမောင်လားဒါဖြင့်အားလုံးစုပြီးကိုမောင်ဆရာလို့ခေါ်မှလားရဲ့ဆရာဟင်းဆရာနှာဘူးကြီးလို့ခေါ်ဆရာကလည်းထားကိုတကယ်လည်းမလုပ်ရဲပဲနဲ့တို့ညောင်ကြည့်တာတော်တော်ရင်းနှီးနေတယ်ပေါ့ဘလို့ဖြစ်လို့တယ်လိုကြီးစိတ်တွေတိုးနေတာတော့ရှင်ဒါလေးတော့မဟုတ်ဟိုကတမီးလုံးဝမကျေနပ်ဘူးနော်အဲ့ဒါကြောင့်မလို့တမီးဒီနေရာကြီးကိုရန်လာတွေ့တာဟိုတမီးကိုဘယ်လိုအစာနဲ့မှမှန်အဲ့ဒါကတော့မင်းကိုမင်းအသိဆုံးဖြစ်မင်းငါ့ကိုပြန်ပေးနေကြတော့လူဆိုတာစိတ်အလိုကိုလိုက်ချင်နေလိုက်လို့မရဘူးပါအဲ့ဒါလာမပြောနဲ့တမီးမသိဘူးလူကြီးတယ်လို့တမီးဟန်မဆောင်တတ်ဘူးတဲ့ပဲတမီးဟိုအရန်ချစ်တယ်ဘိုးမလိရှာတော့မင်းမစောက်ကိုပိတ်ထားမပိတ်နိုင်ဘူးတမီးကလည်းပြောချင်လို့ဒီကိုလာတာ